မြန်မာပြည်နေရအနှက်ကထောင်နဲ့ချီတဲ့လူတွေဟာမြန်မာပြည်တောင်ပိုင်းတနင်္သာရီတိုင်းကိုရောက်လာနေကြပါတယ်သူတို့ဟာတနင်္သာရီမြည်ရဲ့မြင့်တဲ့တက်တစ်ခုဖြစ်တဲ့ဘောလူချောင်းကိုလာကြတာပါစီးပွားရေးအိမ်မက်တွေကိုကန်နဲ့ဆက်ပြီးရွှေတူးဖို့လာကြတာလည်းဖြစ်ပါတယ်အဲ့ဒီမှာကရွှေအများကြီးရတယ်ဆိုလို့ပိတ်တာရွှေရတော့ကြားရမယ်အလာခက်ကြဟာချစ်ချင်းနေညချော်ဒီသားကလေးမြတ်တရားတို့ကကျွမ်းကျင်ရကျွမ်းကျင်ရဘယ်နဲ့မှကျွန်တော်တို့ဖဲကားလည်းကကလုံးမကျွမ်းဟဲ့လေကျွန်တော်ဒီသားခက်တယ်လို့ကျွမ်းရကကတည်းဒီဘောလူချောင်းရွှေလောက်ကွက်မှာတော့အများစုကတပိုင်းတနိုင်ရွှေရှာဖွေတဲ့သူတွေဖြစ်ကြပါတယ်လောလောဆယ်မှာဘောလူချောင်းတစ်လျှောက်ရွှေတူးဆက်ပေါင်း120ကျော်နဲ့ရွှေရှာဖွေမှုတွေလုပ်နေကြပါတယ်ဒီနေရာကိုလာကြတဲ့အထဲမှာတနင်္သာရီတိုင်းကဒေသခံတွေလည်းပါဝင်ပါတယ်။အဲ့ဒါအမှန်ထဲပြုတ်လို့မရဘူးခင်ဗျ။ရွှေရရင်ရသလိုမြန်ပြီးတော့မရရင်လည်းမရသလိုရှုံးတယ်။သူကပုံမှန်တွေ့လို့မရဘူးအဲ့ဒီလိုပါ။ကျွန်တော်မှတော့ဒီအရှုပ်အမြတ်ရဲ့လို့တော့မြန်မြန်ဆဆမရှိသေးဘူးခင်ဗျ။အမြတ်ပဲရောတော့နည်းနည်းရှိတယ်။ရှုံးနေအများချက်စော်ကြည့်မယ်ဆိုရင်ဘာလို့လဲဆိုတော့ဒီမှာရွှေအားပုံမှန်တွဲချပြီးတော့လုံလို့မရောနိုင်ဘူးခင်ဗျာကံအကုပ်ကြီးလောက်ရတဲ့အလုပ်ဆိုတော့ဥပါဘူးကဒီရွှေလောက်ကမှရွှေဆိုင်နှဆိုင်ကို10လကျော်လောက်လုတ်ခဲ့ရမှာရွှေတပိတ်တာလောက်ရပေမဲ့အမျက်တော်များများမတန်သေးဘူးလို့ပြောပါတယ်အရင်ကတော့ဒီနေရာတွေဟာပြည်ဝင်စစ်တွေကြောင့်စီးပွားရေးလုပ်ငန်းတွေလုံးလုံးမရခဲ့ရတာကနေတမရဦးသိန်းစိန်အစိုးရလက်ထက်မှာတရင်သာအဖွဲ့စည်း10ဘွဲ့ကျော်နဲ့အပြစ်ခတ်ရစရေးသဘောတူညီချက်တွေကြောင့်ကရင်လက်နက်ကိုင်အဖွဲ့တွေထိန်းချုပ်ရနေရတဲ့ချို့မှာစီးပွားရေးလမ်းပွင့်ခဲ့တာပါတောင်ကုန်းတောင်ဆောင်တွေမှာရွှေတွေရှာတာရှိသလိုချောင်းတွင်းမှာလည်းရွှေရှာဖွေကြတာတွေလည်းရှိပါတယ်အဲပုံမှန်တော့မရှိဘူးဘယ်လိုဟောပါ30ရာတဲ့နေလည်းရှိတယ်တမရရတဲ့နေလည်းရှိတယ်ငါမှုရတဲ့နေလည်းရှိတယ်ဘောနော်တကြရတဲ့နေလည်းရှိတယ်ပုံမှန်တော့မရှိဘူးပေါ့ရွှေမြင်းများမရလို့နေရခဏခဏရွှေ့နေရတဲ့အတွက်အခက်ခဲရှိတယ်လို့ကိုအေးခိုင်ကပြောပါတယ်ရွှေရှာဖွေတူးဖော်တဲ့သူတွေသာမကပဲရွှေတူးသူတွေကိုမိခိုးပြီးတော့ဈေးတွေအများပြားလဲရောက်လာကြပါတယ်ဟိုဆေးဆိုင်တွေမှာရွှေမြော်ဆိုတော့လေဟိုမှာဈေးဆိုင်ပြည့်စည်တယ်ဟောဘောသူတို့အကျွေးရပေးဟရောဘောအမျသူမဆေးပြမှာမကူလောဆဲဆိုတော့တိုက်ပြလက်ပဲဆေးမပြရဘူးလူတွေအများကြီးရောက်လာတယ်လို့တစ်ဖက်မှာလည်းအရက်သေးစားတောက်စားမှုပြဿနာတွေလည်းရှိလာပါတယ်ဒီရွှေလောက်ကွတ်ဟာကရင်မျိုးသားအစည်းအရုံး KNU ထိန်းချုပ်ရမြန်မြေထဲမှာဖြစ်တဲ့အတွက်အရက်သေးစားတောက်စားမှုကိုတင်းတင်းကြပ်ကြပ်တားမြစ်လေးရှိတဲ့ KNU ကတော့အရက်တောက်စားမှုကိုတားမြစ်ဖို့ကြိုးစားပါတယ်KNU ရဲ့အရက်ပိတ်ပင်မှုကိုအကောင်းမြင်သူတွေရှိသလိုအဆိုးမြင်သူတွေလည်းရှိကြပါတယ်အရက်ပိတ်တဲ့ဘုံမှာတော့ဒီအဆိုးပဲလည်းမြင်တာရှိသလိုအကောင်းပဲလည်းမြင်တာရှိတယ်ဟိုတတမာတဲ့တော့တွေ့လို့မရဘူးအဆိုးလည်းရှိတယ်အကောင်းလည်းရှိတယ်ပေါ့အချိုးကလည်းအရင်နည်းနည်းပါးပါးတောင်းနေရမှအဆက်ပြေမဲ့လူတွေရှိသလိုအချိုးကလည်းပဲအရင်တောက်တောက်မဟုတ်တဲ့လူတွေရှိတယ်ဆိုတော့အကောင်းပဲလည်းရှိအဆိုးပဲလည်းရှိတယ်ပေါ့ဒါပေမဲ့လည်းအလုံးကျန်းလုံးသူတွေအတွက်ကတော့အရက်ဟာဆိုရင်ဈေးတစ်ခွက်ဖြစ်တယ်လို့လဲဆိုကြပါတယ်။သူတို့မော့ပဲ့ဆိုတော့အလုံးလုံးတော့အကိုက်ခဲညညာလေ။အဲ့တော့အရေးတွေမော့ပဲ့ဆစ်ပြီးရသူတို့တွေအမျိုးငေဖြောက်လည်းမီရ။တော့အရေးသားဆိုတော့သူတို့ကကြက်မင်းနဲ့လည်းကအလုံးနဲ့နဲ့လုံနိုင်ဆိုရင်အရေးသားပါ။ဘလို့ပဲဖြစ်ဖြစ်အနေနဲ့ရဲရက်ကလာကြတဲ့ရွှေရှာတဲ့သူတွေကတော့ကိုစီအိမ်မက်တွေနဲ့ကံကိုယုံပြီးစူးပုံနင်းတာမဟုတ်ပေမဲ့ကံကိုပုံပြီးရွှေရှာနေကြသေးပါရှင်ရွှေရလဲရှင်လဲရွှေမမြရနန်းစိန်သာရတော့အများကြီးပေါ့ဘာဒီလဲလုပ်ငန်းတွေလုပ်ဖို့ရဲ့ဦးမီသားစုတင်နေဝါလေးဝဲလှုပ်ပြေးဖို့အမကလူတန်းနေလဲလုပ်ဖို့လဲစိန်သာရပေါ့ရွှေရ